ကျွန်တော်တို့ကိုအရန်ခုံမှာထိုင်ခိုင်းတာက rough run it down လို့ပြောဆိုနေတာတွေအပေါ် Michael Carrick ပါပြောလိုက်တယ်အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာပလက်ဖောင်းရဲ့အားကစားပေးသက်ကြီးကိုပြန်လဲကြိုဆိုလိုက်ပါတယ် Chelsea အိမ်ခွင်းမှာတကိုးစီတရေကျခဲ့တဲ့ပွဲအတွက်မန်ယူရဲ့ပွဲထွက်လူစင်းမှာပေါ်တူဂီကြိုက်စင်မှု Ronaldo ကိုအရန်ခုံမှာထိုင်ခိုင်းခဲ့တာကအသစ်ရောက်လာမဲ့နီးပြား rough run it ပလမ်မိုးမှုကြောင့်ဖြစ်တယ်လို့ဘောလုံးပွဲသုံးတက်သူတွေကပြောဆိုနေကြတာကိုမန်ယူယာယီမီဒီယာခါရစ်ကတဲချလိုက်ပါတယ်ခါရစ်ဟာကစားသမားလေးယောက်အထိအပြောင်းအလဲလုပ်ပြီးချက်စီးကိုယင်ဆိုင်ခဲ့တဲ့လူစင်းဟာအသစ်ရောက်လာမဲ့နီးပြားရန်နစ်ရွေးချယ်သွားမဲ့လူစင်းအတိုင်းပဲဖြစ်တယ်လို့ဝေဖန်သူတွေကပြောနေကြပါတယ်ဂျာမန်သားရန်နစ်ကရော်နယ်ဒိုကိုအသက်ကြီးလုံးနေပြီလို့ပြီးခဲ့တဲ့နှစ်အတော်
ठाउँ मी अतिन အတွက် गजा तमा यों अवै တွေ गा ने ငွေ कौं कौं शा पे နိုင် दु တယောက် ने नामे ရ ထား दु လည်း ဖြစ် ပါ တယ် अतः 36 နှစ် ရှိ ပြီ ဖြစ် တဲ့ Ronaldo हा Man U အတွက် गोल တွေ twin पे နေ တော့ ဖြစ် ပေမဲ့ သူ့ ရဲ့ အသက် အရွယ် ကြောင့် Ronaldo တယောက် လာ ရင် Man U မှာ ပွဲ ထွက် गजा ချိန် ပို နဲ လာ နိုင် လဲ ဆိုတဲ့ သုံးသက်ချက် တွေ က ရှိ နေ တာ ဖြစ် ပါ တယ် Chelsea ကို ယင် ဆိုင် မဲ့ Lucien က နေ Ronaldo ကို ခြံ လှက် ထား ဖို့ Ronaldo က ညွှန် ကြား ခဲ့ တာ ဆို ပြီး ဘော လုံး ပွဲ သုံးသက် သူ တွေ အနေ နဲ့ အလုပ် လုပ် နေ တဲ့ Man U နောက်ခံ गजा သမား ဟောင်း Gary Neville က ပြော ဆို ခဲ့ တာ ဖြစ် ပါ တယ် Gary က Sancho နဲ့ Rashford တို့ ကို တောင် မှန် ထုတ် ပြီး ကွင်း လယ် ကစား သမား Fernandes ကို အရင်က Ronaldo ကစား လေး ရှိ တဲ့ အထောင် တိုက် စစ် နေရာ မှာ ထား ပြီး တော့ ကစား သွား ခဲ့ တာ ဖြစ် ပါ တယ် Curry ရဲ့ view ဟာ ကောင်း ကောင်း အလုပ် ဖြစ် ခဲ့ ပြီး Man U ဥဆောင် ကို ရ ခဲ့ ပါ တယ် ဒါပေမဲ့ ဒီ လို ကစား သမား အပြောင်း လဲ လုပ် ခဲ့ တာက အသစ် ရောက် လာ မဲ့ Nibia Renet ကြောင့် လို့ ပြော ဆို တန် တွေ ထွက် လာ တာ ဖြစ် ပါ တယ် ဒါကို Curry က ညင်း ဆို လိုက် ပြီး အဲ့ဒီ ပွဲ အတွက် ပွဲ ထွက် Lucien ကို ရွေး ချယ် ရ မှာ တတု မှန်းမှု မှု မှာ မပါ ခဲ့ ဘူး လို့ ပြော ပါ တယ် ဒီ ပွဲ မှာ Chelsea ကို penalty ပေး ခဲ့ ရ စေ တဲ့ 1-0 ကလည်း ပြစ် တင် ဝေဖန် မှု တွေ နဲ့ ဂျင်း ဆိုင် ခဲ့ ရ ပါ တယ် ဒီ ကောင် ဘာ တွေ လုပ် နေ တာ လဲ မသိ ဘူး လို့ Liverpool ကစား သမား ဟောင်း Carragher က ပြော ဆို ပြစ် တင် ခဲ့ တာ ဖြစ် ပါ တယ် ခင်ဗျာ